ီတာကိုစိတ်တိုင်းကျမီးရှို့ဖျက်ဆီးပြီးတော့ကိုအိမ်ထဲကိုပြောင်းဝင်လာခဲ့တယ်အဲ့ချိန်မှာခြံထဲကနေတန်တခုကြားတယ်အဲ့ဒါနဲ့ကိုထားသွားပြီးကြည့်လိုက်တယ်အဲ့ဆိုရင်ဟိုခမန်းပြောချင်တာကဒီကတာပေါ်မှာဟိုတရားရဝိညာဉ်ကန့်နေတာပြောချင်တာဟုတ်လားကန့်နေတယ်လို့ပြောချင်တာမဟုတ်ကန့်နေတာတေချာတွေ့ရတော့ဝမ်းသာပါတယ်။ဟောတွေ့ရဝမ်းသာပါတယ်။ဘာနဲ့များကြော်ကြော်လေးနဲ့ဟောဒါနဲ့မိတ်ဆက်ပြေးအောင်မလား။ဟိုဘက်ကလည်းပေါင်းနေရတယ်နေမင်းသိနေ။ဟောပြေးပါ။ဟိုငါ့ကိုတခြားကြောင်းသားနေနဲ့မိတ်ဆက်ပြေးအောင်နော်။ပြေးပါ။ဟိုနဲ့ပြေးပြီးကြောင်းနဲ့ပြေးတော့ဘယ်လိုလဲ။ဟိုဘက်ဒီမှာစားတယ်။ပြေးပါ။ဟိုပြီးတော့ငါမမီးရဲ့စားတယ်လေ။မင်းတို့ကြီးကကုလို့ရရမှာ။အဲ့တော့အားနာပါရောက်။ငါတို့ကကျန်တဲ့နေရာမှာတော်နေမဲ့စားမတော့မတော်ဘူးကွာ။ဟိုနောက်ဆိုရင်မင်းစီအောင်ပြန်ခွင့်ကူးနေရမှာ။စိတ်မပူပါနဲ့ကွာ။တန်းနဲ့မှာစားတော်ဆုံးဆိုတဲ့အကြောင်းကလည်းသိပါရဲ့မင်းစားဖို့ဘယ်သူလဲပါ